အားလုံးပဲမင်္ဂလာပါ Step to Engineer Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့အရှိတစ်ပိုင်းမှာပြောသွားခဲ့တဲ့အကြောင်းအရာလေးနဲ့အချိတ်ဆက်မိပြန်ဆက်ဖို့အတွက်ကျွန်တော်အစာလေးနည်းနည်းတော့ပြန်ကောက်လိုက်ပါမယ်အဲ့တော့အေးလုံးနဲ့အပူချိန်တွေမှာ metal တွေကကျွတ်ဆက်ကွဲအပ်လွယ်တယ်ဆိုတဲ့အကြောင်းအရာလေးနဲ့အဆုံးသတ်ခဲ့ပါတယ်ပြောရမယ်ဆိုရင်ပြောဗျာ MDMT တိတ်ကိုနေလုံးနဲ့အခြေအနေတွေမျိုးပေါ့အဲ့တော့အဲ့ဒီလိုကျွတ်ဆက်ကွဲအပ်မှုတွေမဖြစ်အောင်ပထမတစ်ချက်အနေနဲ့ material တွေကိုဘယ်လိုမျိုးမှန်ကန်ရွေးချယ်မလဲဒုတိယတစ်ချက်အနေနဲ့ရွေးချယ်ပြီးသား material တွေရဲ့ thickness ပေါ်မူတည်ပြီးတော့အနေဆုံး temperature ဘယ်လောက်ထိခံနိုင်မလဲဒါမှမဟုတ်ရွေးချယ်ထားတဲ့ material တွေရဲ့ basis MDMT က design MDMT ထက်များနေခဲ့မယ်ဆိုရင်နောက်ထပ်ဘယ်လိုအဆင့်အနေနဲ့ဖြည့်ရှင်းမလဲဒါမှမဟုတ်နောက်ထပ် additional test တွေကိုဘယ်လိုဆောင်ရွက်ဖို့လိုမလဲဆိုတာကိုကျွန်တော်တို့ဆက်လက်ရှင်းပြပေးသွားမှာပဲဖြစ်ပါတယ်အဲ့တော့အသေးစိတ်အချက်ကလက်ကလေးတွေနဲ့ reference document လေးတွေပါဝင်မှပဲပို့ပြီးတည်လွယ်နားလွယ်မှာမို့လို့ presentation slide လေးကိုဆက်လက်ပြီးတော့လေ့လာပေးပါအောင်ခင်ဗျအားလုံးပဲခုပထမဦးဆုံးမြင်တွေ့နေရတဲ့ slide လေးကတော့ကျွန်တော်တို့ pressure vessel တစ်ခုရဲ့ design information တွေပါတယ် design data sheet တစ်ခုပဲဖြစ်ပါတယ်ဒီ data sheet อ่ะဆိုလို့ရှိရင်တော့ project အစဦးဆုံး stage မှာclient ဘက်ကသူတို့လိုချင်တဲ့ design data တွေ dimension တွေအသုံးပြုမဲ့ material တွေပေါ်မှာမူတည်ပြီးတော့သူတို့ဘက်ကပေးပို့ထားတဲ့ data sheet တစ်ခုပဲဖြစ်ပါတယ်အဲ့တော့ဒီထဲမှာဆိုလို့ရှိရင်component လိုက်သုံးမဲ့ material တွေdesign temperature design pressure စသဖြင့်ပေါ့ဒီ pressure vessel တစ်လုံးအတွက် design လုပ်ဖို့အတွက်လိုအပ်တဲ့ basic information တော်တော်များများဒီထဲမှာပါထားပြီးသားပဲဖြစ်မယ်အဲ့တော့ကျွန်တော်ဒါလေးကိုဘာလို့ရွေးလိုက်လဲဆိုတော့ pressure vessel က design လုပ်ပြလို့အဆင်ပြေတယ်ရှင်းပြလို့လည်း component တိတ်အများကြီးမရှိတဲ့အတွက်ကြောင့်မလို့ကျွန်တော်ဒီ pressure vessel တစ်လုံးကိုနမူနာ unit တစ်ခုအနေနဲ့ကျွန်တော်ရွေးပြီးတော့ရှင်းပြပေးမှာပဲဖြစ်ပါတယ်အဲ့တော့အဲ့ဒီထဲမှာကျွန်တော် pressure vessel မှာဆိုရင်အခုမြင်ရတဲ့အတိုင်းပဲ shell တွေပါမယ် head တွေပါမယ် nozzle neck nozzle flange တွေပါမယ် saddle တွေပါမယ်စသဖြင့် component တွေကပါနေအောင်ပါပဲအဲ့တော့ different component different usage of material ပေါ့နော်အဲ့တော့အဲ့ဒီထဲမှာကျွန်တော်ကဒီ MDMT ကိုရှင်းပြဖို့အတွက်အရိုးရှင်းဆုံးဖြစ်တဲ့ shell ကိုကျွန်တော်ရွေးချယ်ပြီးတော့ရှင်းပြပေးသွားမှာပဲဖြစ်ပါတယ်အဲ့တော့အခုဒီမှာ share ဒီ client request အရာ SA516 grade 70ကိုသုံးဖို့ပြောထားတယ် plus input test ကိုလည်းသူတို့ဘက်က request လုပ်ထားတာကိုမြင်တွေ့ရမှာပဲဖြစ်တယ်အဲ့တော့ဆက်သွားရမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ device ရဲ့ design temperature နဲ့ design pressure maximum minimum maximum ဒီ120ရှိပြီးတော့ minimumဒီ -40 degree celsius အထိခံနိုင်ရမယ်ဆိုတော့တောင်းဆိုမှုကိုတွေ့ရမှာပဲဖြစ်တယ်အဲ့တော့ဒီ -40 minimum value ဒီကျွန်တော်တို့အခုဆက်လက်ပြီးလေ့လာမယ် MDMT အဲ့တော့ design MDMT ဒီ -40 degree celsius for this person ဒီ unit အတွက် -40 degree ထိခံနိုင်ရမယ်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်အဲ့တော့နောက် slide လေးကိုဆက်ကြည့်လိုက်အောင်အဲ့တော့အခုမြင်တွေ့နေရတဲ့ slide ကပုံကတော့ကျွန်တော် VIII လိုက်မှာ model လုပ်ထားတဲ့ pressure vessel တစ်လုံးကိုမြင်တွေ့နေရပဲဖြစ်ပါတယ်အဲ့တော့ဒီ model ကရှေ့က data sheet အတိုင်းကျွန်တော်တို့ exactly the same model လုပ်ထားခဲ့တာပဲဖြစ်ပါတယ်အဲ့တော့ဒီမှာ516 material ကိုသုံးထားတယ်အဲ့တော့ design temperature တွေ pressure တွေနဲ့ design ID ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့လက်ရှိ thickness ကို 90.05 ကိုရွေးချယ်ထားရတယ်အဲ့တော့ဒီ material နဲ့ဒီ thickness ပေါ်မှာ MDMT value တွေဒီဘယ်လောက်ရှိမလဲဆိုတော့ကျွန်တော်တို့ဆက်ပြီးတော့လေ့လာလိုက်အောင် okay အဲ့တော့516 material ရဲ့လက်ရှိ 90.05 thickness မှာရှိနေတဲ့ properties တချို့ကိုမြင်တွေ့နေရပါဖြစ်ပါတယ်အဲ့တော့ material 516 grade 70အဲ့တော့သူ့ရဲ့ basis curve ဒီလက်ရှိမှာ curve B မှာရှိနေမယ်သူ့ရဲ့ basis MDMT ဒီ -8.8 degree celsius အဲ့တော့အခုလက်ရှိမြင်တွေ့ရတဲ့ value ကကျွန်တော် PVE လိုက်ကနေပြီးတော့ကျွန်တော် key in လုပ်ထားတဲ့ 516 material ရဲ့ thickness ပေါ်မှာမူတည်ပြီးတော့ generate လုပ်ထုတ်ပေးထားတဲ့ value ပဲဖြစ်တယ်အဲ့တော့ဒါဒီကျွန်တော်တို့အနိမ့် temperature အကြောင်းပြောတာအဲ့တော့တက်လက်စာထဲမှာပဲ temperature အနိမ့်အကြောင်းပြောရင်လည်း temperature တွေများလာရင်မြင့်လာရင်ရောဘာတွေဖြစ်တယ်လဲဆိုတာလေးကိုကျွန်တော်တက်လက်စာထဲဆက်လက်ပြီးရှင်းပြပေးသွားပါဦးမယ်အဲ့တော့ညာဘက်ကပုံလေးမှာဆိုလို့ရှိရင် temperature range တစ်ခုအထိ stroke value တွေမပြောင်းတာကိုတွေ့ရမယ်ဒါပေမဲ့ specific temperature တစ်ခုမှာစတင်ပြီးတော့ stroke value တွေကကျလာတယ်အဲ့တော့
temperature မြင့်လာလေး structure value ကနှိမ့်လာလေးဆိုတဲ့သဘောတရားကိုလည်းမြင်ရမှာပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့အနှိမ့် temperature အကြောင်းလေ့လာနေတဲ့ temperature တွေများလာတဲ့အချိန်မှာ structure value လေးတွေကကျသွားတယ်ဆိုတာမျိုးလေးကိုကျွန်တော်ထပ်ဆောင်းပြောပြပေးတာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အဓိက main အကြောင်းအရာလေးဖြစ်တဲ့ MDMT ကိုဆက်သွားလိုက်အောင်အဲ့တော့လက်ရှိ516 material ရဲ့ basic curve B မှာရှိနေတဲ့ value ဒီ -8.8 degree Celsius အဲ့တော့ဒါက PB light က auto generate လုပ်ပေးထားတဲ့ value တစ်ခုဖြစ်တယ်ဒါကိုပဲကျွန်တော်တို့က ASME section 8 division 1ရဲ့ UCS 66 embedded assumption curve နဲ့ကျွန်တော်တို့တိုက်စစ်ကြည့်မယ်အဲ့တော့လက်ရှိ selected လုပ်ထားတဲ့ thickness 90.05 မှာ MDMT ဒီအခုမြင်ရတဲ့အတိုင်းပဲ around -8.8 degree Celsius မှာရှိနေတယ်အဲ့တော့ဒီ 8.8 degree Celsius ကကျွန်တော်တို့ design require -40 degree Celsius နဲ့အများကြီးกว่าနေတယ်ပြောမယ်ဆိုရင်သူဒီပို့ပြီး1မှာဖြစ်နေသေးတဲ့အခြေအနေဖြစ်တယ်ပြောမယ်ဆိုရင်လက်ရှိအခြေအနေက516 material ကိုဒီ thickness မှာကျွန်တော်တို့အသုံးပြုလို့မရနိုင်သေးဘူးအဲ့တော့ကျွန်တော်တို့ဘာတွေလုပ်ကြမလဲနောက်တစ်ဆင့်မှာဆက်ကြည့်လိုက်ရမယ်အဲ့တော့516ကိုကျွန်တော်တို့ဘယ်လိုလုပ်လို့ရနေသေးလဲဆိုတော့ normalization ဆိုတဲ့ normalize လုပ်လိုက်မယ် normalize လုပ်လိုက်ပြီဆိုတာနဲ့သူဒီ curve D ကိုရောက်သွားမယ်အဲ့တော့ curve D ရဆိုလို့ရှိရင် MDMT ဒီ -41.2 degree Celsius မှာရှိနေတယ်အဲ့တော့ shake slide ကလိုပဲကျွန်တော်တို့ UCS curve လေးနဲ့တိုက်ပြီးတော့စစ်ကြည့်လိုက်အောင်90.05 thickness မှာ curve D ရဆိုလို့ရှိရင်သူဒီ -41.2 degree Celsius ရှိနေတာကိုလည်းသိရမှာပဲဖြစ်တယ်အဲ့တော့ကျွန်တော် PB light က generate လုပ်ထုတ်ပေးလိုက်တဲ့ value နဲ့ UCS curve ကကျွန်တော်တို့စစ်လို့ရတဲ့ value နှစ်ခုကိုဒါတူညီကြောင်းကျွန်တော်ဘယ်လိုကြည့်ရမလဲ curve မှာဘယ်လိုစစ်ကြမလဲဆိုတာလေးကိုပါပြောပြရှင်းပြပေးသွားတာပဲဖြစ်ပါတယ်အဲ့တော့လက်ရှိအခြေအနေရဆိုလို့ရှိရင်516 grade 70ကို normalize လုပ်လိုက်တဲ့အချိန်မှာ curve D အဲ့တော့ curve D ရ value ဒီ -41.2 အဲ့တော့ကျွန်တော်တို့လိုတဲ့ design temperature design minimum design metal temperature -40 degree Celsius ထက်တူဒီပို့ပြီးအေးနေသည်အဲ့တော့လိုအပ်တာထက်တူဒီပို့ပြီးအေးတဲ့ temperature ကိုခံနိုင်တယ်လို့ကျွန်တော်တို့ပြောလို့ရသွားပြီအဲ့တော့ဒီအခြေအနေဒီမှာဆိုလို့ရှိရင်ကျွန်တော်တို့သုံးထားတဲ့ material ကို normalize လုပ်လိုက်မယ်ဆိုလို့ရှိရင်သုံးလို့ရတယ်ဆိုတဲ့အခြေအနေတစ်ခုကိုဖြစ်သွားပြီဒါပေမဲ့တချို့သောအခြေအနေတွေမှာကျွန်တော်တို့က thickness တွေကို increase လုပ်ဖို့လိုတာမျိုးတွေရှိလာတတ်တယ်အဲ့တော့ဘယ်လိုအခြေအနေမျိုးလဲဆိုတော့ unfortunately design pressure change သွားတာမျိုးဒါမှမဟုတ်ရင် design ID ကရှေ့က project အစ state မှာရှိနေတာတော့ပို့ပြီးကြီးသွားတာမျိုးဒါမှမဟုတ်လို့ရှိရင် environment နဲ့ effects တွေblast လုပ်လို့မျိုးပါလာတဲ့အတွက်ကြောင့်မလို့စက်တွေတွက်ရတာမလောက်တော့တဲ့အတွက် share thickness တွေထူဖို့လိုတာမျိုးဆိုတဲ့အခြေအနေတွေအများကြီးရှိနေတယ်ပေါ့နော်အဲ့လိုအခြေအနေတွေမျိုးမှာဆိုလို့ရှိရင်ကျွန်တော်တို့က thickness ကို increase လုပ်ဖို့လိုလာပြီအဲ့တော့ကျွန်တော်တို့ one step increase လုပ်ကြည့်မယ်အဲ့တော့ thickness ကို 90.05 ကနေ 22.225 ကိုဒါပြောင်းသုံးရမယ်ဆိုလို့ရှိရင်ကျွန်တော်တို့ရမယ် MDMT value ဒီဘယ်လောက်လဲအဲ့တော့ကြည့်လိုက်ကြအောင်အဲ့တော့ thickness 22.22 around မှာဆိုလို့ရှိရင် curve D ရ MDMT ဒီ -35 degree Celsius မှာရှိနေတယ်အဲ့တော့ဒီ -35 degree Celsius ကတေချာပေါက် design MDMT ထပ်ပို့ပြီးတော့သူကပူနေသေးတယ်ပြောမှဆိုရင်-40 degree Celsius ဖြစ်နေသေးတယ်တေချာပေါက်မလောက်တော့တဲ့အခြေအနေတစ်ခုဖြစ်သွားပြီအဲ့တော့ကျွန်တော်တို့က normalize လည်းလုပ်ပြီးသွားပြီ thickness ကလည်းအများကြီးမတိုးလိုက်ဘူးဒါပေမဲ့ design MDMT ကိုမလောက်တော့ဘူးဖြစ်သွားပြီအဲ့တော့ကျွန်တော်တို့နောက်တဲ့အဆင့်တစ်ခုအနေနဲ့ကျွန်တော်တို့ဘယ်လိုဖြည့်ရှင်းကြမလဲအဲ့တော့ thickness 22.22 မှာ curve D normalize လုပ်ပြီးသွားတဲ့အခြေအနေက -35 ရှိနေတယ်အဲ့တော့ကျွန်တော်တို့ဘာဆက်လုပ်ကြမလဲအဲ့တော့ဒီလက်ရှိဒီ material နဲ့ဒီ curve ဒီ thickness ရ MDMT ဒီမလုံလောက်တော့အဲ့တော့ကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုတဲ့အခြေအနေကပထမတစ်ချက်အနေနဲ့က material ကိုချိန်ပြီးသုံးကြည့်မလားပြောင်းပြီးသုံးကြည့်မလားဥပမာဒီထက်ပိုပြီးအနှိမ့် temperature ကိုခံနိုင်တဲ့ material ကိုပြောင်းသုံးမလား low temperature carbon steel သုံးပါလားဒါမှမဟုတ်ရင် stainless steel တွေသုံးပါလား duplex တွေသုံးပါလားဆိုရဲအခြေအနေတစ်ခုတော့ရှိနေဦးမယ်ဒါပေမဲ့
material chain ဒီတုံးတယ်ဆိုတာကတော့တော်တော်များများကျွန်တော်တို့ project ဒီမှာတော့ရှားပါးအခြေအနေလို့ပြောလို့ရတယ်ပေါ့နော်။ဘာလို့ usage source material ကို chain လိုက်တာ impact ကအများကြီးရှိနိုင်တယ်ပေါ့နော်။အဲ့တော့ဟိုချိန်ဆထားတဲ့ဒီအချိန်ရ material ရောက်လာနိုင်တာတွေပုံမှန်သတ်မှတ်ထားတဲ့ material budget ရပိုကုန်ကျသွားနိုင်တာတွေအများကြီးသော effect တွေကြောင့် material ပြောင်းပြီးသုံးဖို့ဆိုတာကတော်တော်လေးရှားပါတဲ့အခြေအနေတစ်ခုလို့ပြောလို့ရတယ်။အဲ့တော့နောက်တစ်ချက်အနေနဲ့ impetus လုပ်မလား။အဲ့ကျွန်တော်တို့ impetus ဘယ်လိုလုပ်မလဲ။လက်ရှိရွေးချယ်အသုံးပြုထားတဲ့ material ရဲ့နမူနာ specimen တစ်ခုကိုယူပြီးတော့ -40 degree Celsius မှာ impetus ပြုလုပ်ခြင်းဖြင့် design require MDMT -40 degree ထိခံနိုင်တဲ့ material တစ်ခုကိုရရှိလာမှာပဲဖြစ်ပါတယ်။ client အနေနဲ့ကလည်း project အစမှာတည်းက SA516 grade 70ကို impetus အနေနဲ့ request လုပ်ထားတာမို့ကျွန်တော်တို့အနေနဲ့ calculation အတွက် material selection လုပ်တဲ့နေရာမှာ impetus ကိုရွေးချယ်သတ်မှတ်ပြီးတော့ drawing နဲ့ material purchasing documents တွေပေါ်မှာလည်း impetus လိုအပ်ကြောင်း remark လေးတွေတည်ချာလုပ်ပေးဖို့လိုအပ်မှာပဲဖြစ်ပါတယ်အဲ့တော့ဒီနေ့ဗီဒီယိုလေးမှာပြောပြပေးသွားတဲ့ material selection ရ MDMT values နဲ့ impetus requirement နဲ့ပတ်သက်ပြီးသိလိုတာလေးတွေရှိသေးရင်တော့ comment လေးရေးခဲ့ပြီးမေးခဲ့ပေးပါခင်ဗျကျွန်တော်တို့ step to engineer team မှာနေပြီးတော့ပြန်လည်ဖြေကြားပေးထားပါမယ်အဆုံးထိကြည့်ရှုပေးလို့အားလုံးကိုကျေးဇူးများကြီးတင်ပါတယ်